cooking verb ဒီနေ့တော့ကျွန်တော်တို့ cooking verb တွေအကြောင်းလေ့လာမှာဖြစ်ပါတယ်ခင်ဗျာစကြည့်အောင်ပါ bake bake ကတော့ကိတ်မုတ်တာမဟုတ်ပါဘူးစသည်ဖြင့်ပေါ့နော်တခုကိုဖုတ်ပြီးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာကိုကြည့်အောင်ပါ she baked the birthday cake for Tom သူမ Tom အတွက်ဝင်းနေ cake ဖုတ်နေခဲ့တယ်နောက်တစ်ခုက sip ကတော့အရေးတစ်မျိုးမျိုးကိုဖြည်းဖြည်းချင်းစုပ်တောက်ပြီးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာကိုကြည့်အောင်ပါ he said in the sun sipping his juice noisily သူကနေပူထဲမှာထိုင်ပြီးတော့သူ့ရဲ့သတိဖြော်ရည်ကိုစူညံစွာနဲ့စုပ်တောက်ခဲ့တယ် grill ကတော့กินဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အသားငါစသည်ဖြင့်กินပေါ့နော်ဥပမာကိုကြည့်အောင်ပါ I grilled you send me ငါမင်းအတွက်အသားတချို့กินတော့မယ်နောက်တစ်ခုက break ကတော့ချစ်တီပေါ့နော်ချစ်တီသွားဟိုဘယ်လိုပြောမလဲချစ်ဆက်နဲ့တစ်ခုခုချစ်ပေါ့နော်ဘုံလောင်းဒီချစ်တီဒီမှာတော့ဘုံလောင်းဒီပေါ့နော်ဘုံလောင်းဒီအာလူစသဖြင့်ပေါ့နော်တစ်ခုခုချစ်တီဆိုတဲ့ဘာဥပမာကိုကြောက် I'm ready some carrots for salad ငါအတုပ်အတွက်ဘုံလောင်းဒီတချို့ချစ်တယ် dice ကတော့သူအတုံးလေးတွေတုံးတော့ dice လို့ခေါ်ပါတယ်ဥပမာကိုကြည့်အောင်ပါ could you help me dice the potatoes အာလူတွေကိုအတုံးလေးတွေတုံးတဲ့အခါမှာမင်းအားကိုကူညီနိုင်မလား chop ကတော့တီးပြတ်ပြီးခုတ်ပြီးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဒါနာစသဖြင့်ပေါ့နော်။ Peter is chopping the carrot for soup. Peter က soup အတွက်မုံလောင်းတွေကိုလှီးဖြတ်နေတယ်။နောက်တစ်ခု mash ကတော့နယ်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ It's easy to mash potatoes. အာလူတွေကိုနယ်ရတာလွယ်တယ်။နောက်တစ်ခုက mat ကတော့အရင်ပြောင်းလုပ်တည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာကိုကြည့်ပါ Could you make the butter for cake ဒီထောပတ်ကိုကိတ်မုတ်အတွက်အရင်ဖြော်တာပေးနိုင်တာနော်နောက် simmer ကတော့မီးငွေ့နဲ့မီးအေးနဲ့ထားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်မီးလျှော်ထားတာနှက်ထားတယ်ဆိုပြီးတော့သုံးပါဥပမာကိုကြည့်ပါ leave the soup to simmer ဟိုကိုစုပ်ပြုတ်ကိုမီးအေးနဲ့ထားပါsip ကတော့စကားချသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာကြည့်ပါ he sifted the flour into a bowl သူကဂျုံတွေကိုစလုံးထဲကိုစစ်ချတယ်နောက် slice ကတော့သူလှီးတယ်ပေါ့နော်ပါလှီးတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာကြည့်အောင်ပါ his busy slices the onion into rings ကျွတ်တုံကိုကွင်းလေးတွေပြောင်းတီးရင်လည်းသူအလုပ်ရှုပ်တယ်နောက်တစ်ခုက stale ကတော့မှုရည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာကြည့်အောင်ပါ she has been stirring the soup since morning မနေ့ကတည်းကသူကဒီစုပ်ပြုတ်ကိုမှုနေတာနောက် peel ကတော့အခွန်နွားသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာကြည့်အောင်ပါ although he can't cook he helped me peel the potatoes သူမချက်တတ်ပေမဲ့လည်းသူကျွန်တော်ကိုအာလူတွေအခွန်နွားတဲ့နေရာမှာကူညီတယ်နောက် sprinkle တော့ဖြူးသည်ပေါ့နော်နှမ်းဟိုဘယ်လိုပြောလဲနှမ်းတို့စားတို့ဒီဘဲနှမ်းတို့စားတို့ပေါ့ငရုတ်ကောင်ဖတ်ပြီးဖြူတာပါ please sprinkle the pepper on the soup စုပ်ပြုတ်တဲ့ကိုငရုတ်ကောင်ဖြူပေးပါကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့လေ့လာခဲ့ကြတာတော့ cooking verb တွေဖြစ်ပါတယ်ဗီဒီယိုလေးကိုကြည့်ပါဟို verb တွေကိုမှတ်သားပါအစားထိုးဝတ်ကြလေးလုပ်ကြည့်ပါခင်ဗျာဒါဆိုတော့ပုံပြီးကြွကြလာမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်